မြန်မာစုံချိန်ပြုလုပ်တဲ့မြန်မာရေထွက်ကုန်နဲ့တန်ငါလုပ်ငန်းပြပွဲကိုမြန်မာနိုင်ငံငါးလုပ်ငန်းဖွဲ့ချုပ်မြန်မာနိုင်ငံမွေးမြူရေးဖွဲ့ချုပ်မြန်မာနိုင်ငံရေထွက်ပစ္စည်းထုတ်လုပ်သူနဲ့ပို့ကုန်လုပ်ငန်းရှင်တွေအတင်းမြန်မာကုန်တွယ်မှုမြင့်တင်ရေးအဖွဲ့စီးပွားကူးတန်းဝင်ကြီးဌာနနဲ့အမေရိကန်ကုန်တွယ်လုပ်ငန်းရှင်တွေအတင်းမြန်မာနိုင်ငံရဲ့ပန်းပိုးကူညီမှုနဲ့
ဒီကလိုအပ်ချက်ဖြစ်တဲ့ငွေကြေးထောက်ပံ့မှုအတွက်ဘန်လုံငန်းရှင်တွေရဲ့အစိုးရကိုတိုက်တွန်းတင်ပြထားတယ်လို့လဲဆိုပါတယ်။ဝင်းမြူရေးကဏ္ဍအတွက်အဓိကလိုအပ်ချက်ဖြစ်တဲ့ငွေကြေးထောက်ပံ့မှုအတွက်ဘန်လုံငန်းရှင်တွေရဲ့အစိုးရကိုတိုက်တွန်းတင်ပြထားတယ်လို့လဲဆိုပါတယ်။ဝင်းမြူရေးလုပ်ငန်းရှင်တွေအတွက်ကိုဖန်နေရတယ်ပြီးတော့တက်တောင်တက်တာရှိတဲ့ကျွန်တော်တို့ကဒီငွေကြေးတွ
းခွက်မှာပြတာနိုင်ဖို့အခွင့်အရေးတွေရှိနေပါပြီ။မြန်မာနိုင်ငံမှာလည်းနိုင်ငံတကာအစ်မီထုတ်နိုင်တဲ့စက်ရုံတွေရှိပြီးဈေးခွက်မှာရောင်းချနိုင်မဲ့ကုန်ကြမ်းတွေနဲ့ပြည်내ကန်းစက်ကထွက်ကုန်တွေကိုစီမံကိန်းချအကောင့်ထည့်ဖော်ဖို့ဆိုလာသူကတော့ဘာ EU Facebook ကိုနိုင်တဲ့အဆင့်ဆိုတာကမ္ဘာအဆင့်မှာလို့ရတာပေါ့နော်ပြီးတော့ channel ဆက်မောင်းတရားကျော်လောက်ရှိတယ် channel နိုင်ငံနဲ့ရှင်တော့နည်းနေတာပေါ့နည်းနေတာအဲ့အတွက်ဆက်ုံတွေထပ်ပြီးတိုးတက်လာဖို့ပြီးပဲခုနပြောတဲ့ဈေးကွက်တွေပွင့်ပြီးပွင့်ပြီးဆိုတော့အဲ့ဈေးကွက်တွေကတော့ပွင့်ပြီးအဲ့ဈေးကွက်တွေကိုရောင်းဖို့ product စီလုပ်တယ်ကုန်ပေါ့နော်အကုံကျန်းလို့ရပေါ့အဲ့ကုံကျန်းကိုပဲရမယ်ဟာအင်းလန်းပေါ့အတွင်းဘက်ရေချိုးပေါ့နော်အဲတကယ်တမ်းလုံးမဆိုဒီက၄သိန်းလောက်ရှိတယ်ဒါတွေကိုပြေဝကောင်းလေခွန်နေမယ်ဆိုရင်တော့ဒေချာစီမံရင်းချပြီးတော့ကောင်းလေခွန်နေမယ်ဆိုရင်တော့ယူရီးယားတို့ပြောရင်တော့ထိုင်းပေါ့နော်ထိုင်းလို့ဗီယက်နမ်တို့တဲ့မြန်မာ Facebook ကိုပြရနိုင်တယ်မြန်မာရေထွက်ကုန်နဲ့တာငါလုပ်ငန်းပြပွဲကျင်းပမယ်ဇွန်လ၈ရက်နေ့နဲ့၉ရက်နေ့မှာတော့မွေးမြူရေးနဲ့ရေလုံငန်းဆိုင်ရာအသိပညာအသက်ပညာရှင်တွေနဲ့ဟောပြောပွဲအစီအစဉ်တွေနဲ့ပင်လယ်စာဟင်းချက်ပြိုင်ပွဲတွေကိုလည်းပြသတော်မှာပါမြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်ရဲ့ဒုဥက္ကဋ္ဌဒေါက်တာမြင့်စင်ကတော့ငါးတွေကိုတဘာဝမြက်ကျွေးပြီးဒီဇိုင်းမမတ်လှုပ်ဆောင်ရင်အောင်မြင်နိုင်တဲ့အကြောင်းပြောပြခဲ့ပါတယ်ငါးမွေးလို့ကုန်ကြစည်းရိမ်ကိုပြောမယ်ကုန်ကြစည်းက85ရာခိုင်နှုန်းအစားဘူးရေတင်စည်းက5%အဲ့တော့ 80% ရှိရင်အဲ့ဒီ 80% ကို0ဖြစ်အောင်လုပ်လိုက်တဲ့အတွက်ကြောင့် unlimited profit margin ကဟိုမချုံးတော့ဘူးပေါ့မချုံးတော့ဆိုလိုတာကအစာကမြက်ကိုပဲကျွေးရအောင်မြက်ကိုပဲကျွေးတဲ့အတွက်ကြောင့် तू ကအစာဘိုးမရှိတော့ဘူးအဲ့ဒီပေါ်မှာမြက်ဆုံးကပုံများတယ်ဒါပေမဲ့ထည့်တဲ့ density ခေါ်တာပေါ့တေအကောက်ထည့်တဲ့နှုံးကတေအကောက်အကောင့်200နှုံးပဲထည့်တယ်ငါးမျိုးဆိုတော့အကောင့်တစ်ထောင်အဲ့ဒီပေါ်မှာကျတော့ margin ကကြီးတယ်ဒါပေမဲ့လို့ဒီဟိုနင်းပြောတဲ့ဆောသောပြောသူလို့ပေါ့ density ကနေတဲ့ခါကျတော့သူများတွေက2000 3000ထည့်တာဟုတ်တော့2000 3000မဟုတ်တဲ့ခါကျတော့အမြတ်ကတော့နေတယ်သို့တော်တကောင်ချင်းပေါ်မှာအမြတ်ကတော့များတယ်ဒါပေမဲ့တေးကြတာတော့လုံးဝမရှိဘူး